啦，要你们啦，要你们，我爱你们。Hello， 我不看见你们买的笔嘞。嗯，好的。Hello， 我做的是来信。Hello， 我做的是来信。阿姆哩，过来信来录的，哎，变啥话了？OK， 等下今天再来呗。今天，那边聊了 ，live 那边啥 ？OK， 过来先让我们搞面糊。哎，你弄外卖你吃了？哦，不都这样子，我弄外卖的呀。今天，今天啥没啥啥扒来手？哎，先买的。他咕噜家把背都垮掉了，给背耶背耶，这爸妈都也背呀的，啥道理去吧嘞？背呀，咕噜家不，给卢麦基，明白叫给卢麦基不？都明白了，阿姐你他讲的对吧？对吧？卢麦基问你，这啊，说开路看啥呀的？地老地好，地不看拉皮啦，一说开路看啥呀？这不见嘛贴吧？哦，不见啥路了啊 ？OK， 大家都好啊。苏罗嘎，弟弟嘎，就等下，等下，等嘛有没？ဒါကအာတပတ်မှာ၃ရက်ပဲရတယ်ကိုထူးကြရေပေါ့နော်ဒါကဝက်နံယိုဝက်နံယိုအချိုချက်ဝက်နံယိုအချိုချက်ဖြစ်ပါတယ်နောက်တစ်ခုကြံနေရေဒီဟာကတော့ဒီဟာကတော့ဝက်လက်ရှယ်ပေါင်းဝါရှယ်ပဲဒါကတော့ဝက်လက်ရှယ်ပေါင်းဖြစ်ပါတယ်ဒီမှာကြည့်ပါဦးအပူကျွတ်ကျွတ်青姐，姑娘包。青姐，拿不拿？哎，啊啊，那你们家拿包哈掉了。那不给我，我别掉了，你看看哪有？好，地方姐。哇，我来写包皮包的。哎呀，我都干啥不要嘞？哎呢？哎呀，这得要，咋又在这里了？阿坤在这。打了，打了，给我吐家耶！都出家有我来写吧，我写吧嘞，写呗写呗，那都啊，我打手要靠你打的呀，啥来着呢？嗯，牛米呢呗，牛米呢呗，我往昆仑干的家，你看一下呗，打，都出家有我来写吧，我写吧嘞。嗯，干嘛打哭啊？姐嘞，对吧？你呢？你为啥呢？人家讲了，我也不过在这过夜，过夜。哈哈哈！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 มันน่าจะใช่ไหมตอนนี้มาดีกวนหลุดมาดูไม่ถูกกวนกวนไอ้แจกกวนใช่ไหมงั้นทำมาโกงหนอเปลี่ยนจะจ้าเจียวมาฮะเฮ้ยไอ้หนุ่มเบี้ยโอ้เบี้ยเรื่องก่อนตัวเรามาเบี้ยเนี่ยกูทุกใจวันละบางหัวซ้ำไปส่วนนักข่าวที่มาโซท้าวันเนี่ยนักข่าวที่โซท้าวันเสียมาเบี้ยหัวซ้ำไม่กอมิไก่ที่ช่วยนักพี่ไก่嗯，不管了。呀，你家那牛一个呗？你家？啊，高处家我来帮去吧呀。哦，对呀。我奶油，我奶油抽在去吧呀。啊，我奶油，我那枪嘞，枪，那枪，东枪，西枪吧嘞，啊，白乌那龙吧嘞，他真乌来白乌来没有。ဒါတပွဲတောင်းခွဲပါရှင်ဒါရဒါတောင်းခွဲဒီဟာဒီခုနကဝါရအိုးရအများကြီးပဲမှာသူတို့ဗန်ပြက်လောက်လက်ပြက်ပြက်မှာဆိုဩကုံတော့ကုံသွားပြီတော့ပေးပါဦးဝက်လက်ပေါ့ဝက်လက်ပေါ့ဘူးလေးပေးပါဦးဟေးကျူတို့ပါလေလားပြက်ပြက်ကဲဝက်လက်ပေါင်းကဒီအယူလည်းပဲပြောတယ်ဘောပါအမောင်ဟိုတေရောတေရောချင်တော့ဆောတာအာဒီမှာဒါတတောင်းခွဲอ่ะဒီအတုံးကြီးအတုံးကြီးတုံးပါတယ်ပြီးတော့ဒီလိုအကွင်းအကွင်းနေလေးတုံးလားလေးခွင်းမလားတကယ်ကြီးဟမ်သုံးခွင်းလားလေးခွင်းလားသုံးခွင်းဒီလိုအကွင်းလိုက်ကြီးပေါ့အကွင်းဝက်လက်အကွင်းသုံးခွင်းပါတယ်ပြီးတော့ဒီအကြီးပါတယ်နောက်ဒီမှာမိုးလေးနဲ့ရောပေါင်းမှာဘဲဥလည်းပါတယ်ဒါဘဲဥမဘဲဥပါပါတယ်အဲ့ဒါတပွဲတော့တတောင်းခွဲပါရှင်
ကိုလည်းဝယ်စားတာနော်ချင်းလုံးလုံးကြင်ညာပြီးတာကိုလည်းဝယ်စားလာတာတခါလည်းပြောလာဒါဒါဝင်ဘူးအဲမယူလားအော်တော်မယူတဲ့ပြဿနာတင်းပေးလိုက်ပါလေတဲ့ပိုင်ရဲလို့อ่ะဒါကိုကြီးอ่ะကြီးပဲဒါကိုကြီးอ่ะအဲ့ဒါလည်းချိုးနာတောင်းတာဟင်းလေးอ่ะဟင်းလေးอ่ะမပြစ်မကျဲလေးအရန်လည်းမကျဲဘူးအရန်လည်းမပြစ်ဘူးပြစ်လာအစီကြီးရမ်းမွေ့ပါလေအနေတော့ပဲရမ်းကောင်းရမ်းကောင်းဟင်းဟင်းကောင်းတကယ်ဒီပါလေကလည်းနင်းရဲ့လက်တွေ့ရမှာပေါ့ကိုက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 နော်ရှင်းမိဟာဟုတ်တယ်မီးတောင်နံရိုးလည်းစားဘူးတယ်ဒီသူကဒီမီးတောင်နံရိုးပြီးတော့ဒီဘက်မှာမှဒါစားပြီးတော့အစ်စ်ထွက်တဲ့မီးညူးနှစ်ခုပေါ့နော်သူရဲ့1 1.5 လောက်မီးလျောက်ဖြစ်သွားတဲ့ဗီဒီယိုကလစ်မှာကြည့်ထားတာပေါ့အဲ့ဒါကအရန်စားခြင်းတရားလीသုံးရက်ပဲရရယ်နော်ဒီဘက်မှာတောက်ကြစနေတနေ့နေ့သုံးရက်ပဲရောင်းလာအာဒီနေ့တောက်ကြနေမလို့အရန်ရောင်းနေကဲဒီတကြီးပြန်ဆက်ကြပါဒါဝက်လက်ဒါဝက်လက်ရှယ်ပေါင်းဖြစ်ပါတယ်ဟုတ်လားအိုင်လေငယ်ရင်အော်ဘုရားပြောပါဘုရားခုနကမပြောသေးဘူးအိမ်မှာလည်းဟင်းချက်တယ်အဲ့ဒါအကုန်စကြီးစားပြီအိမ်မှာချက်တယ်ဟင်းပြီးတော့နော်ပြပါဦးတယောက်လားပြပါဦးတယောက်လားမဟုတ်ဘူးမဟုတ်ဘူးအော်ကဲမဟုတ်ဘူးဒါလေးကိုဆောင်းလိုက်လေနည်းရမမမငါချက်ပဲကုန်တော့ဒါအိမ်မှာချက်တယ်ဟင်းမှာဒါဒီနေ့အိမ်မှာချက်တယ်ဟင်းဒါတကြောစားပြီးသွားပြီဒါတကြောစားသွားကြီးချစ်ဝတ်နေရောလာမိပါအောင်တင်လို့ရေးလာโอเคလေလွတ်လွတ်လပ်လပ်လာမိပါအောင်ဒါဝင်စားစားအားလားသူစားနေမိမယ်လာတော့တော့လာထိုင်တော့လုံးငါတော့တော့ခလေးဒီမနေ့ဦးသားမေတော့ wifi ရေးရငါတို့စားပြတော့တူတူမစားစားတော့မနေ့တော့ဒီအားထားလေအရန်ကောင်းလားတကယ်ကောင်းလားဝက်လက်ရှယ်ပေါင်းတော်တော်မိုက်ရအင်းတကယ်တကယ်တရုပ်ကိုဟိုဟာမမြင်ကြည့်နေနိုင်လေတို့ရတယ်ဒီကိုရဝက်နေတော့သာမဲအင်းတာယူမဲလာเออนอนย้ายได้มั้ยนะด่าได้เตวะไปบ้าเว้ยย้ายได้ไปซ้อมไปมั้ยย้ายได้มาอยู่กันอยู่มาเลยจ้ะเดี๋ยวจะทําก่อนก่อนอืมเนาะอืมแล้วไอ้เนี่ยบาซ่าอยู่กลางมั้ยฉิมมาเนี่ยจ้ะตําเนี่ยอืมสั้นๆดีๆถอยได้อืมครับไอ้เดี๋ยวดิอ๋อเดี๋ยวอืมไหนอยู่อ่ะย้ายได้มั้ยเนาะย้ายได้มั้ยเนาะย้ายได้ก็เอาตัวมาบาเอาเลยอ่ะอืมไอ้ยอเปียกูเนี่ยไอ้อะไรสุดล่ะเนี่ยเหยียบๆเหยียบๆเนี่ยเหยียบๆเนี่ยเหยียบๆအပေါ်လိုပါနော်ဒါတော့ပေါ့ကောင်းလားအပေါ်ထားပြီကောင်းလားကိုကြည့်ပြန်ဟုတ်ကဲ့အဲ့လိုအချောင်းကြီး၄ချောင်းပါရဲ့အချောင်းကြီး၄ချောင်းအချောင်းကြီးကဘဲဥလုံးပဲပါရဲ့ဘဲဥလုံးတော့နော်အဲ့ဒါတောင်ပွဲအဲ့ဒါဝက်နေရောပါတစ်ခါတပွဲမှတော့တော့လောက်နေပြီနော်နောက်နောက်နှစ်ပွဲမှအဲ့ဟဲ့လူရောကောင်းအခောက်ကဣနေရောတဲ့ဘယ်နှလုံးလဲအကုန်လုံးကလေးလေးလုံးဖြစ်နေတယ်ဘာသာအီးပြောင်းသွားပါသွားပါအဲ့ဒီကမင်းကတော့သူ့ဘာမနဲ့ကမခိုင်းရအောင်သွားတယ်ကသူ့ဘာမနဲ့ကမခိုင်းရအောင်မခိုင်းရအောင်အမကမသွားလို့ပဲအခုတော့အဲ့မှာတလုံးပါဦးငါ၆လုံးဝင်လာတာဒီမှာလေနော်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 လုံးဝင်လို့ရနည်းလုံးလို့ရတယ်ကျအဲ့လိုမခွာနဲ့လေးချမ်းချမ်းစက်စက်ကလေးလေးချမ်းချမ်းလေးအဲ့လိုမခွာလေးချမ်းချမ်းပြီးလို့ဖျက်လိုက်ပြရမလားမလို့ကြက်အမလေးကျမပါအိမ်တော်ကစားကျမကိုမေးလိုက်နောက်တကယ်ညနေပါလို့
这眼色偏给买的，买几万哎？没有那么偏买的，这偏给买的，给他买几万呀？买的哪点？买的哪点？啊，买的哪点？要谁出来的啦？你这边来就多了。是啊，都过来了。你说，哎，你这啊，我这地里有矿，现在这里的。哎，我这地里有矿，现在这里的。妈妈，你先慢慢念。咱这来，你先慢慢念。ดีอย่าดอกได้ยัดดอกทอดไปอย่างสิชูรวบแม่บาตะยัดแล้วน้องนี่ถั่วมือนะมาบาอีได้ก็ไปบาจ้วยอูเนี่ยจ้วยอูเนี่ยแล้วก็ไปบาแหละจ้าก็ตึกก็ตีไม่อยากล่ะอีนูๆนี่ลึกๆหลุดตาเลยเออมองๆเงี้ยๆนะพี่แค่เล็กหัวเล็กๆมาแก้ไปแล้วดีแล้วยัดตาเลยเยอะกว่าแฮปปี้ดามาตะโกนชะตาวิตามินซีเลยพี่อ่ะหมดเนาะโคยมาชื่อไอ้อี้ตี้เดียวหมดแล้วเออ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 มาคนเดียวแค่ไหนมาแค่นี้เองแค่ไหนเงยซ้ายมันยาวเหรอเนาะไม่ยาวยืนเนี่ยไปเนี่ยเนี่ยจะชัดเลยเนี่ยเนี่ยไปมาเมียเลยเนี่ยเนี่ยไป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 เนี่ยดาเนี่ยไม่ได้มาปี้ได้ป่าวดาเนี่ยเนี่ยก็ตะดีหาก็จะก็บ่รู้ပြောบ่สิเนาะมีเห็นไปอ่ะมั้ยโอเคนะปี้มาดิဆိုတဲ့ခါကျတော့ဘာလို့ရမလဲဆိုတော့အမတော့ဟောပေါ့မလားဒါဘာလို့ရမလဲဆိုတော့ဒါမှာရှင်ဖတ်စင်ဒီလာဟုတ်တယ်ဖတ်စင်ဖတ်စင်လို့ဖတ်စင်လို့ဖတ်စင်မဟုတ်ဘူးဖတ်စင်လည်းဖတ်စင်ရောက်ပါလိမ့်ဟမ်ဒါကစကားရှိရဲ့အိမ်မှာစကားလေးရှိတယ်အိမ်မှာတောင်းပါလေအေးလေးမှန်ပါလေအေးဟုတ်တယ်ဒီစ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 ီ
ဘာသာမဟုတ်လားမဟုတ်မဟုတ်ကြည်ပါရဲ့เนาะမှန်ဝါးလာငါကြီးဒီ UV တအားအလေးရမ်းဘန်းနေတယ်ဒီငါကြီးညနေစက်ဒီနောက်ရုပ်ကတအားချက်တယ်လေဒီ UV ရယ်ရုပ်ကရမ်းချက်တယ်ဟုတ်တယ်ရပြီဟုတ်ပြီတုံမင်းတော့မတော့မရဘူးရပြီရပြီနည်းနည်း outside outside နည်းနည်း outside ဟုတ်ပြီ outside ဆိုအပေါ်တိုင်းဆိုင်ဟုတ်တယ်ဒီနောက်တော့ညပြန်လဲချက်တယ်နည်းနည်းကိပါဖိနေဆိုင်လိုက်လိုက်လိုက်โอเคเนเน่เปี่ยวเว้ยเนเน่เปี่ยวเว้ยเนเน่ยีตามะคงเนี่ยมาอย่าอูลาๆๆมาจิ๊ดเลยเว้ยงายเว้ยเอาเปียนสิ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 โอ้ดีโลบักไก่เอ้ยาบียาบียาตั๋วบีดีมาตั๋วคุณน่ะโหอ่ะเลยมอยเนี่ยอัพัดดิเนี่ยขึ้นเนี่ยดิโซดะคาจะตั๋วอัพัดดิบ่พอขึ้นตั๋วดิอัพัดดิสิดะตะโบမျိုးป่ะก็อัพัดดิสิดะซีดูเลยเนี่ยเตช่าเลยเนาะเอ้ดีมาอย่าอย่าเนาะเยอะซื้อดิဖက်ဆက်ဖက်ဆက်နေရဖက်ဆက်ဒါဒါຫມູ່ရဲ့ဆင်ရောက်သွားပြီတော့ຫມູ່ရဲ့ဆင်ຫມູ່ရဲ့ဆင်ရောက်သွားပါပြီအခုမှရှေ့ချက်ပဲနေနေတူအေးရပြီလေဘာရင်လုပ်နေရလဲတော့မဝက်လက်ဝက်လက်ပေါင်းစားနေရင်လည်းဤလာလို့ဆိုတော့ဒီတော့လေးစီလဲရအောင်မဟုတ်ဘူးမဟုတ်ဘူးဒါလက်နေပဲကောင်းလက်နေပဲမဆိုင်ဘူးလားပဲနေမယ်နော်မဆိုင်ဒီမှာဆိုင်ရမယ်။အမလည်းနေပြီ။ဟုတ်တယ်ဟမ်းပဲကြာတာဟမ်းနေပဲသုံးတော့။မမမြောက်ပဲနေမယ်နော်။ဒါလေးအေးဒီမှာရရပြီ။ဒီလိုမှပြပြနေနေချင်သေးတယ်။မမတော့မမတော့မ။ဒီအဲ့ဘီဒီဆက်တော့။ငါလည်းတလဲမှာလည်းပြပြအောင်မ။မမဆိုင်အားလေးကျမလူမရလေမုံလုံးမျိုးပေါ်လို့ကျွေးတဲ့ချင်းမုံလုံးမျိုးပေါ်မစားဘူးမုံလုံးမျိုးပေါ်မစားဘူး။မီမီရဲ့ငါပြေးတယ်မလို့မာရဆန်းကိလက်ညစ်ဒီတော့ကိုရိုနာတွေဖြစ်နေတဲ့အချိန်မှာလက်တွေတက်တက်ပြက်ပြက်ထားပါနင်တို့မုံလုံးရေပေါ်လေးလုံးမိမှလုံးမှာတော့ငါမလို့စားတော့ဘူးအားတဲ့တခါတည်းတက်ထားပြီးသားအဲ့ဒီနေဟာကြည့်တယ်နော်အမအနှိမ့်ဆက်နေတယ်မဟုတ်ဘူးဟာဒီလိုကငါမောက်ကလက်ညစ်ပဲမြင်ဘူးဆန်းကိလက်ညစ်ကဘူးမမြင်ဘူးအဲ့အမအရေးပေါ်တော့ပါဘောငါလည်းဘူးမသိတာအဲ့ဒါကိုပဲလို့အေးစာတမ်းကဘာစစ်စေးတော့မယ်ညစ်နေလို့နော်ဒီရစီလေးအားစတော့မယ်။ပြီးသွားပြီ၊ပြီးသွားပြီရမယ်။အေးဘုတ်ထွက်အောင်လို့လေးတင်ရရတယ်။အပြိုးရေတော့ပုံနေအပြိုးကြီးဆိုတော့လေးတခွက်အောင်နှစ်ခွက်ရအောင်။ငါတို့တိုက်တော့မှငါတို့တိုက်တော့မှ။အမရေရောလာဘူးလား။တောင်းထွက်။ပေငါခွက်လေးပြအောင်ခွက်တီးလေးတက်မှမအလုံးခလုံးလေးပေရဒါငါခွက်။ရေကဲငါရေကဲငါရေကဲမတတ်ဘူးလေ။ရပြီ။အဲမီးအောင်သူကဒီကိုရေးစစ်ဗီဒီယိုမျိုးစစ်စစ်ပဲ။ကျောက်ကျန်တာတော့တော့ခွင့်တာ။ကျမကိုလည်းပြန်ပြော။ကြလာခဲ့တော့မယ်။ငါပြန်ဆက်စားမယ်။ဒီလိုပြီးသွား။ဒါတခါတော့ရိုက်နေတယ်။ Thank you ပါ။လေးတောက်ရတာ။မဆက်ကြပါ။လက်အိတ်ဆွကြပါ။ပုံဘူးဟန်။မနောက်ပါနဲ့ကိုကအိတ်ထဲမှာနေတဲ့ဟာကြီးကို။ခင်ဗျဲမှသွားဘူးလေ။ဟမ်ငါတော့ကောင်းဇုံးနဲ့မွေးဇုံးနဲ့မွေးအားမရဘူးချင်းမတတ်ဘူးလေလက်လက်မွေးတာအရင်ဆုံးတည်းဟဲ့ဘာလဲအခုအကုန်လုံးအဲ့လာပဲပါလားရလားဆုံးပြီလေထပ်ပြီမယ်နေစီမောင်ကြီးငါ့ဆရာယုံငါ့ဆရာယုံလားမယုံဘူးဒီမှာရှိနေမှရှိနေတယ်ဟမ်ရှင်းချစ်တယ်ညညတော့မင်းတို့မျိုးလည်းညတာတော့ရောမလဲဟဲ့ညစ်ပတ်တယ်လေဒီဟာညစ်ပတ်ပါဦးကိုယ်ကိုယ်အိမ်မှာပဲဟာဦးမဆန်းကြီးတော့လည်းပြောမယ်မတင်တာဘာဘာစစ်ဘာဒါဘာဝတ်စစ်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 ဘာဒါဟာဟာဟိုအလေးနဲ့ပေါ့မှာနော်ဘာပေါ့မှာဘူးသေးလားဘာဘူးစစ်နေကမလဲပြောမှာတော့တရားမှချက်တော့ပဲဟာလို့လေဘာဆက်ပြောပြောမဟာတိုင်နေနေနေတော့အဲ့တိုက်တက်တိုက်သွားလိုက်ချင်းရမ်းတော့လာလားဘယ်မှာလာလဲဒီပါဒီယောဒါဟိုနေ့ရဝယ်ထားတဲ့ဝတ်သားတွေဝတ်သားရဲ့ချက်သားရဲ့မဟုတ်ဝတ်သားရောချက်သားရောဝယ်ထားတယ်အဲ့ဒါတို့ချက်မိုးတယ်သူကမချက်တော့ဘူးလေအိမ်ရဲ့ယူသွားတော့မလားအခုကဒီအခဲမပြေသေးဘူးလေတိုက်တဲ့တိုက်တဲ့သဘောတိုက်သွားရေခဲတော့သူ့လောက်မပါဘူးအဲ့လိုရေနဲ့ချော်လာတော့ဟုတ်သားပဲငါငါရေညီကလေးညီကလေးတကယ်ပြင်းနေနေပဲအေးအဲ့လိုကြာပြီတက်တက်ရောပြန်လာတော့ကိုယ်တက်စီလိုက်မယ်ဟောအချင်းမေးတာသူကအချင်းတွေတော့ရေရေဘာဖြစ်လဲ?ချစ်ချစ်။ဒီတော့ဒီပြိုင်ချင်တာချစ်တော့ဘာမှမလုပ်တော့ဘူး။ခါလာယူပြေးတော့။ဒီကနေ့တော့မနေဘူး။ဒီကိုလည်းမရဘူး။မာကိမာအချင်းမဟုတ်ဘူး။တွေ့တွေပုံနေရမှာတွေ့။ပုံချင်းမပါလို့ဝမ်းအောင်။ညုပ်ကူးနေတယ်တခြားပြောထားတာ။ဒါလေးဒီလိုလိုအချင်းနဲ့ဆက်ပြီးတော့အခုပြောတယ်အခုအချင်းတွေရတယ်မင်းကြီးတွေကိုထင်းနေလေးရှိတယ်။ရှိတယ်မပြောဘူး။ဒီကောင်ကလည်းလုံးဝမပါဘူး။ပြောလို့ရတယ်။ပြောရင်မ
မစားလေမစားတော့လားဘာဘာအားပေးကြတော့ပါမစားအေးငါလည်းငါလည်းဘောနဲ့တကယ်ပကိုက်ရတယ်ပကိုက်ရတယ်ဘာလို့ပြောတယ်ငါရှင်းဟုတ်အမကြီးအော်အေးဒီမှာရှိသေးတယ်ငါရခုနငါရရှင်းအောင်ပါရှင်းကောင်းဟင်းမရခွေးစက်ငါကတော့မစားဘူးရှင်းပြောဘာအစားအများကြီးပါရဲ့ကောက်ဆယ်လူလေငါရမရှိအိမ်မှာဖြစ်ရရမရှိလေရမရှိတယ်တယောက်လိုတယောက်လိုတယောက်လိုပျောက်တော့ပျောက်တော့လေရမရှိတော့တိုင်းပါးရဲ့ငါအပားရဲ့အဲငါတို့ရဲ့မသိလို့တော့ငါတို့ကခေါ်မိဘူးနော်တည်သေးတာတည်သေးဘူးကျဲကောင်းတယ်တည်သေးတယ်ကာတည်သေးဘူးဟမ်တည်သေးတယ်ပါတယ်娘幹嘛你這做你沒發現嗯對不對沒有嗯沒有沒有跑了這裡也在啊你今天嘛怎麼這個卡給我呀嗯哎你看到三步啊你打你別卡我吐家一碗杯喏這杯碗杯杯耶你倒家吃的都要不要A two special menu တွေမှာစားရင်းနဲ့အရင်ရောချစ်ကြီးမေဆန်ဒေးရေတံမူးကိုဒီစစ်ကထားလားမဟုတ်ရေတံမူးကမဖွင့်ရလေတက်တက်ဒီဘက်မှာထားတာဒါဟိုကမာဒါရေတံမူးရေတံမူးကဟိုဘက်မှာအစ်တစ်တွေပါရှင်ဒါအစ်တစ်တွေရေလိုဘောဘောဆုံးမှာပေါ့လေဟုတ်တော့တာပါတော့ရေလိုပြောကြပြီပါလေဟုတ်ကဲ့ချစ်ကြီးအစ်တစ်တွေပါရှင်阿姨養殺好了阿姨養殺好的阿姨養殺你到可是哎今天你也沒聽到啊莫不聽到沒莫阿媽我媽打你的弟弟好內出卡了你批嘛你吃清一下了叫我說你見我你不聽嗎了 OK OK 走吧走吧嗯要你阿姨沒殺你好好不好那的完啊不Bluetooth ไอ้ไฟป่วยเนี่ยอ๋อไอ้หนูจ๋าไม่มีใครสิบลบๆ
ကိုယ်တိုင်ချက်ပြပါလို့စကားပြန်ပါဦးနဲ့ဇန်ကိုကကိုယ်တိုင်ချက်ကိုယ်တိုင်ချက်တယ်ဒီရလုံးချက်တယ်ဘူးမြတ်ပါစီပြန်ဟိမချက်တယ်အဲ့လိုမျိုးထူးထူးဆန်းဆန်းချက်တယ်ဟင်အရင်တော့အိမ်ရှင်မလောင်းလေးကိုလင်းကိုလင်းရပါလိမ့်ထားအိမ်ရှင်မလောင်းလေးမှုတ်လေးဟုတ်ကြည့်ရဖေးရွှေချက်လိုက်တယ်အဲဒီစမှာရှင်ဖင်လေးအမ်ဖို့ကြောင့်ဘာစားနေရလဲရှင်ဝန်နံယူဒါကိုထူးကြရဲ့ special menu ဝက်လက်ပါရှယ်ပါရဲ့ဝက်လက်ရုပ်အချိုးကြရဲ့စားနေရပါရှင်ရှင်ဘယ်လိုလဲဝင်တော့ဒီဘယ်ရစီဝိုင်းမှန်ပါတော့အာဒါကချီချီမို့တော့ပဲရောင်းမှာနေမြင်နေရမှာမဟုတ်ဘူးတပတ်ကိုတော့ပဲရောင်းမှာတပတ်ကိုပဲရောင်းမှာဟုတ်တောင်းမှာတော့ပါလေပွဲသုံးစယ်ပဲမှာတနေ့ကိုပွဲသုံးစယ်ပဲသူကချက်ကိုလည်းမချက်ဘူးလေအဲ့လိုချိန်မိုးနေရ ဒီဝိုင်းမှာငါတို့ဘာဆက်ဘာချက်ရအောင်ကောင်းဘယ်ကောင်းလဲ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 ဘယ်ကောင်း
တာ။ဟဲ့ဟိုအတိုင်းကသူတို့ချတယ်။ဘုရားအများကြီးကောင်းတော့ဘဝလည်းရှင်းရ။ဟိုကနီးရတယ်ကောင်းတယ်။အဲအဆက်ရရမလို့ဘူးပြန်။အညာကျွေးပါဆောက်အောင်ရှင်း။အညာကောင်းလား။ငါချ။ငါစီပါ့။အစီပါ့ဖြစ်ဖို့ကလား။嗯那我拉我拉那有些吧这个刚刚我拉吧打你了其实不是你让拉你让拉一点啊没这么巧嘞巧嘞啊没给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 没不行嘛，皮疙瘩。我那有阿油鸡呗，妈妈耶。但我家我那有吃的哩。我吃的。那你吃的？我那个太阳太阳的。哈哈哈哈哈。我那个吃了不了，我那个不讲了哩。嗯嗯，好了。我那个不皮疙瘩。不，阿哥讲嘞，我那有阿家，阿毛哩，阿拉我那有吃的。我那个烤出来的阿哥哩。
นะวันไหนอยู่เจ๊ดูบาชินสร้างเนี่ยมันเข้าไปบาเลยมุมๆเข็นตูเฮ้ยมันจะเยรี่จังไปไม่ไปทางเนี่ยไม่รู้เรื่องดิวรู้อ่ะส่งไปไอ้ตัวนี้จ้ะส่งไปทางดีนะโอเควันตูวันท้องวันไหนวะอีเอ็มเออยู่อ่ะไอ้อ่ะได้ช่วยตัวเลยกูอีกคนกูอยากกินที่นั่นเลยเนาะกูอยากกูสมนาไปไหนกูอยากสมนาไปกูนั่งเลยกูอีกคนกูบอกว่ากูอีกเจ็บอยู่โซเดียมลาမစင်ကြလည်းလာပြောတယ်ကြက်မောက်ပါဘကွမကွအာနာပါအခုတော့ရေချိုးတာတော့ဘကွမကွအဲ့ဒါယူလို့ကြတာလားဟမ်ရေချိုးတာကယူချိုးကွအော်ရေချိုးတာရေချိုးတာကွဘကွမရေတက်ချိုးလာတယ်လေအမ်အဲ့ရောက်မှာလည်းအဲ့ရောက်ရေတခါချိုးတယ်မားတော့လာခဲ့ကြီးကိုရေတခါချိုးတယ်ပြန်ငယ်နေနောက်ခါချိုးပဲချင်းချင်းအမွေကိုရည်ညီအဖမ်းလို့ကြအဲ့ဒါပဲဒီဘက်ခင်မာလေးအဲ့ဟိုရဲမကောင်းဘူးလားအစားစားနေတယ်ဟိုသူအကုန်လုံးဖိုးကိုစီတော့နေကြတွေ့လားဟိုမာလေးမကြီးမကြီးဟိုမာလေးကြီးလိုက်မလေးမတစ္ဆာမော်လေးသူကတော့ Wi-Fi ရလို့ဝင် Wi-Fi ရတယ်ဟမ်အဆရာကညာကောင်းအတော့ကောင်းပါတော့မှာလေးကလေးကဘုံမရလေးမရလေးငါဘုံလုံးတစ်ချက်ဆက်လာသေးတယ်ဟုတ်လားဟုတ်လေဟိုတည်းဖွင့်လာတော့ကွာအိမ်ရောက် Wi-Fi အတော့မိတယ်ဟုတ်တော့ဟုတ်တယ်ပါရဝါကထိုးတာလေဗာလေဗာလေမမမလေးမမဒီဟိုတယ်ရောက်လာတယ် Wi-Fi damage အဲ့ Wi-Fi ရအဲ့လိုနော်ခါရတော့ရအဲ့ဆိုအေးခဲ့ရမှာမရသတိထားအောင်တောင်းလည်းပါမင်းစတာဟုတ်ကဲ့ရှင်မော်လေးဒီဟိုတယ်မင်းဟောကနေမော်တငယ်ကြီးလည်းလာတော့ခေါလို့ရမှာအဲ့မှာရိုင်းချက်ရှာခဲ့ပေးလိုက်တာလေฮัลโหลนำเข้าไปบ่าเท่ๆရှင်ดอไวน์ดิบายซ้ําเนี่ยแหละวะเนี่ยရှင่กูพี่ว่าอยู่กูมาซ้าแล้วกูพี่ว่าอยู่กูวะเนี่ยอยู่ท้องเนี่ยวะบ้องดิบาอยู่ยังก้องเลยวะบ้องอ้าพี่อยากซ้าเนาะอ้าพี่อยากซ้าจ้ะบ่าไอ้มันอ้าพี่อยากไม่จ้ะบ่าช่วยบ่าดิฮัลโหลเอซุเนี่ยพี่บาดิရှင်ရှင်ตุ๊ดาပြောเลยပြောเลยอกโลงจะพ้องมาเลยครับเดี๋ยวเลยสมมุติว่าโกโล้งจีดาบ่ตุ๊ดตุ๊ดต้องมีอ่ะครับอะไรเลยพ้องเปลี่ยนเนี่ยคุณน่ะหึคุณน่ะยายท่านน่ะไม่รู้ชื่ออ่ะชื่ออะไรท่านน่ะเว้ยพี่ไปกูเนี่ยชื่อก็งาเว้ยจ้ะเอาตังค์มากูหาเลยอ๋อไงอ่ะอ๋องากองก็แล้วแต่ว่ามันมันดูซ่าเลยเว้ยใช่มั้ยซ่าซ่าใจมา Yes sir มันตัวมันดูซ่าไม่หาตัวไลน์นูหนูไม่ซ่าจ๋ามันดูซ่าจ๋าอกลงอ่ะไม่ดีนูอ่ะงาเว้ยเสียอีจ๋าเว้ยงาไซบะนูอ่ะซ่าดุโลเนี่ยอ๋อมองจ๋าไม่ใช่ซ่าเด้มันเลยจ๋าไม่ตีใจจ๋าเลยนะไงเนี่ยแม่ใส่เนาะจะมาอีกตัวบ้างอยู่ตรงไหนอ่ะติดโทรศัพท์ไว้ไอ้เดี๋ยวช่วยชื่อเนี่ยแก้กันเอออยู่ยีเนี่ยอ่ะจ้ะนำแม่ขอไปว่ะแหละสายหมองอู้ซ้าจินเนี่ยแหละซ้าจินโกทุจ้าสีอ่ะนี่หมาลุยาบาเลยရှင်โกโกทุจ้าตะบวยอ่ะตะตองกล้วยเนี่ยตอกจ๋าสันนี่ตึงเนี่ยตรงเนี่ยยาวมาเลยရှင်หือทุ่งทุ่งมาเนี่ยประชาชนเฉียดๆเลยเนี่ยเมนูเงยลีเงยลีเลฟโคโคล่าดาอูซูอ่ะบายท่าแล้วไม่ดีอูซูสาผัดโลไม่อยากอูเช่นไนซ่าแล้วผัดโลไม่อยากอูล้วนยาดูแล้วผัดโลไม่อยากอูซ้ายมาอูดาเกเกซินยูล่ะเกซินเกซันยูล่ะพี่ยองซัวจูลีล่ะเนี่ยซัวจูลีอ่ะนำเมลีหึကျုံဝန်နေဥစားရင်အော်နှစ်ခဏညီပါအော်ဝတ်ချောက်လိုက်စားရင်နှစ်ခဏညီမဆိုးထားပါနဲ့လို့ပြောချင်ပါတယ်အဲ့ဒါပုတ်ပုတ်ဆက်တာအဲ့ဒါပုတ်ဆက်တာဘာပြောရလဲမသိဘူးချစ်စ
ซ่าจ้ะบาตามซ่าเนี่ยเว้ยว่าเมย์ว่าสิเนาะว่าจริงเลยเนาะရှင်อุเทเดอซ่ามาตูตูว่าตออซ่าเราอซ่าอซ่ามาเราไวท์ไวท์ปิดตาเว้ยရှင်ตึ๊ดตูเดอะดีนี่อ่ะดีนี่อ่ะไอ้มาเนี่ยนี่อ่ะยาตัวดีนี่ก็วอลเล็ตดิแลมาท่าสรอะตรุไอ้กูตี้แยกปอลาพี่แล้วเนี่ยตัววายพี่แล้วไอ้โอ้ตันชินยีดิบายเลิกตี้เห็นมั้ยล่ะตรุตาวินนี่อติดิคว้วยอยู่จักพี่แล้วมาท่าได้หาเตียวแค่ซอลุไม่นายอูดิอาจารย์หมดရှင်เปียวเสียยี้เด้นามิขอไปบาเด้ရှင်ชิดตัวไอ้เนี้ยมาไปหนีเนาะคู่สุปูรองซูเด้ญาสุ10นายปีไม่ถั่วย่าหรอเนาะอ่ะสุเซนายปิมถั่วย่ารอบุရှင်ไฮยูไฮยู How are ไฮยูไฮยู How are you ไฮยูไฮยู How are you ซาบิเปียไอ้ดอมเจซุตมาเเนี่ยชิดละตาเลยอ่ะไอ้เม็ดตัวเลี้ยงยันชิดเลยโอ้เจตุจะมาเลยชิดเลยเนี่ยตาเลยชิดละပဲရှိတယ်ဟဲ့လားခလေးလေးอ่ะเจตุပါရှင်ဒါไอ้ไอ้มวยလေးล่ะไม่ดีอูไอ้มันလေးล่ะไม่ดีอูนำแม่ผัดลงไม่เอาဖြစ်นะฮัลโหลมะม่าဝင်นี่อ๋อโหดเเม้ซี่อ่ะหมอนักขันนี่ไปนี่เด้ဟုတ်တယ်มะม่าဝင်นี่นักขันนี่ဆိုอยู่โกทู้จ้าเยวัดละกูวัดละปองไก่เลยจ้ะไปตัวคว้าจี้บาฤหลุดเด้เออผัดลงยาอ่ะดอมันผัดลงยาแม่นผัดจี้อ่ะอะไรขึ้นมาเว้ยคว้าอีบาฤลิ้นมาอลวินมามิมี่โหอ่ะผัดลงยาอัปเปนเนี่ยมาตู้เนี่ยสู้อ่ะนามเหมผัดลงยาเวลิ้นคายเนี่ยผิดเด้แล้วရှင်สโนว์เบบี้สโนว์เบบี้เนี่ยผิดเด้เมียนี่ทีเนี่ยดาผู่ก้าอเปมาปูเด้เข้าเด้เนาะอเปมานี่ปูยังคงมาดิจะจําไม่อยู่อ่ะเราบ้านเลยอายวินเนี่ยไม่ตุ่ยอ่ะดินี่ดิเอเปรลยันชิฟุก้าวเนี่ยซ่าอ่ะเจตุว่าရှင်မျက်နှာရဝတ်ချက်နေလားမသိလို့ထွက်နေရပါစိတ်ညက်တယ်မိတ်ကပ်မလင်းလည်းမရအောင်မျက်နှာအသားရည်ကနည်းပျက်စီးခြင်းပဲကိုစားတယ်စားခြင်းနဲ့ဒါစားခြင်းမှာစားလေကကုတ်ထူးကြားစီရဟာကကုတ်ထူးကြားရဲ့ပေါ့ဘဲကြီးရဲ့ဝတ်နိုင်ယူမီတောက်ရင်တော့ဝတ်နိုင်ယူမီတောက်လည်းခုရတယ်ဝတ်နိုင်ယူမီတောက်ရဲ့ဝတ်လက်ရှယ်ပေါင်းရဲ့ဝတ်နိုင်ယူအချိုချက်เชื่อยังก้าวเลยตะเกียบก้าวเลยขึ้นเลยจ้าฟ้าพี่ก็ตัวจะเนี่ยนี่ฟ้าพูดอะไรไม่ชิวอืมอืมอืมตัวจะเนี่ยจ่อบาเล่มดีจ่อบาเล่มจ่อเคปีดีจ่อบาเล่มดีเงยเล่เลฟกุ๊กกูฮะตัวอ่ะฉิน่ะคาชิริฉิเงยเล่กุ๊กกูด้วยอ่ะกีตาร์ริงล่ะฉิไล่ตาเจตุติมาละရှင်ไอ้มาจ้ะอุบยุจ้ะอุบเบอุบยุจ่อตึกเด้กูแล้วหวยท่าเลยจ้ะอุตะแกไม่ซ่าติอูอยากจะตัวอุบซ่าได้ล่ะเว้ยเนาะจ้ะอุอ่ะก้าวเนจ่อซ่าซ่าปยุซ่าซ่ากาแจ่ลงไปตาอูนาวซ้อมหิ้มฉะฉิมล่ะนัวนงเนไอ้จ้ะอุกาแจ่เนยืนอยู่ด้วยใส่ไหนเว้ยคลุซอซอบเลยอ่ะอาชิตัวไอ้เลยปกติเนี่ยปูล่ะบล็อกกะกระดามาช่อล้นๆเฮ้เจตุติมาละရှင်ท้าทะคินฉิดเด้มะมะฉิผู้กองนำแม่ขอไปเด้จิตุติมาเลยရှင်มะมะอีเด้ปิมาปูเด้อม่าละห่มเมอูปิมถั่วพูมะมะอีสกาเปียวอ่ะฉิเสียลีเด้เน้อีปูพูเน้อีพูเทนเนาะท้าทะคินเด้วินวาซูเจซูวาฉิโตเลยไอ้เนี่ยมาเป็นหนีเนี่ยมาบ่เนาะစိတ်တွေရှုပ်နေဦးမှာစိတ်မရှုပ်ပါနဲ့အိမ်ထဲမှာနေရပြီးတော့ဝါမှာဆိုလို့ဆိုပြီးမှာစားပဲမနေပါနဲ့စားပါကို့မှာအားရှိနေမှာကိုခံအားကောင်းနေမှာကိုယ့်ရဲ့ခန္ဓာကိုယ်ရဲ့အာဟာရတင့်တင့်မြောက်ပတ်အောင်ရှိနေမှာကိုကဘလို့ယောဂမျိုးကိုမစိုးပေါ့နော်တိုက်ထုတ်နေမှာဆိုတဲ့ခါကျတော့စားပါပြီးမှပဲပြန်ပြီးဝိတ်ချကြတာပေါ့မမနေလို့ဆိုဝါလာတယ်တကယ်ဝါလာလက်မောင်းနေဆိုကြီးလာဒါတဲတော့လို့ပြောရင်ပိုတယ်လို့ထင်မှာကို့အတိုင်းနဲ့ကို့အထွာဆိုတော့မမနေလေနည်းနည်းဝါလာတယ်ကျေးဇူးပါရှင်အေးရမမနေလေအေးရအားကြိုက်လူလေးလေးพี่เอลอเล่นไปนะเอลอเอลอမျိုးဘယ်လိုပြောမလဲเอลอเบဲဘဲလှဲ့လှဲ့เอลอခေါင်းရှိနေမှာเอลอဒီလိုလှဲ့လဲခေါင်းရှိနေမှာพี่လိုခွာခေါင်းကလည်းเอลอရှိနေမှာအားချောင်းအဲ့ရလည်းဘာခေါင်းနေနေကြီးပြေနေတာဒီလိုမျိုးလीเอล
啊งงๆเลยอ่ะงงๆอ่ะยังใส่น่ะยังอีอ่ะงงๆတော့ไอ้นี่ဆိုအမေကလေไอ้တရားကြီးกระเด็นလေးရှိတယ်မလားအမေငงๆတော့ထားအဲ့ပြီးမှဝတ်ချံလေးခတ်ထားရတယ်ไอ้ဘေးနားမှာဘာလို့ဆိုไอ้မှွေရပေါ်မှာအမေဖြာခင်းပေးရလေအေးအောင်လို့ဆိုပြီးတော့အဲ့တော့အဲ့ရခုနကမရှိဘူးလေကိုရေကအော်ဖြာခင်းပေးဖြာရစ်တွေအော်ရှော့ရှော့ကြတာไอ้ပြုတ်ပြုတ်ကြတာအဝတ်ချံလေးခတ်ပေးရလို့ကလေးဘေးမှာဝတ်ချံလေးကလေးများလို့ပဲလို့ဝတ်ချံခတ်ပေးရအရင်လှိမ့်တက်တာအဲ့လိုလှိမ့်တယ်ဒီလိုလှိမ့်နေဟိုဘက်ကလှိမ့်နေအဲ့လိုအိတ်ချင်တယ်လို့အိတ်တယ်အာမမမြလေးအဲ့လိုအချက်အေးပြီးတော့အချင်းရှိတယ်မမမြအိတ်ရင်လေအဲ့လိုမျက်လုံးအဲ့လိုအိတ်တာသူကဘယ်နှစ်နာရီအိတ်အိတ်ဘယ်ချိန်အိတ်ဒီလိုလေးရှိအိတ်လို့ပြောတာဒီမှာအဲ့ဆိုရင်သူကနေညပိုင်းမရွေးတော့ဘူးအဲ့လိုအုပ်ထားလိုက်နေညမရွေးဘူးဒါကလည်းအိတ်ပြောသွားတာဘလောက်ဆူဆူအိပ်ပြောတယ်ကိုကိုချစ်ဆုံးလေးကိုကိုချစ်ဆုံးနဲ့ဘယ်နှခါရှိနေပြီတော့ခီးရောကိုနိုင်တယ်ထိုင်းမလဲတူထိုင်းမလဲတူတူပဲမအော်ထိုင်းမှာတူတူပဲဟုတ်တယ်ရှင်စီတက်တဲ့နိုင်ရတယ်တရားကိုစီတက်နေပုံညာဘာလေးချက်နေပြန်ပြီရှင်嗯ダメ。ちょっとククチャにね、吸ってね。ん?ま、吸ってねで穴やれ。はい、ほら。はい、ほら。え、でいら、てね、あじゃもうがじな。ちだれのくんな、ま、今、あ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 、オッケー、見るわら。じゃあ。好吧我们这边呢哦有妈妈这里哦哎妈妈这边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 妈说的你对呀我要你妈的亲爱的你来呀去吧的哦这个没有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 哎妈妈老妈你要啥哎呀你们别要我们那啥来啥来你们看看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 ပါဆိုင်ကောင်းမလို့မသိပါဆိုင်နေတယ်ပြောရှိတယ်တကယ်လို့နေစားရတာဟောပါဆိုင်မလို့ပဲတကယ်စားလို့သူရှာပြီးတော့လည်းမဟုတ်ဘူးတကယ်ကျမလည်းစားကြည့်နေတာဟုတ်ပါတယ်ဟောဟာပြောလာမှာဟောပါလေဟောလေအမေရိကန်ဆရာဝန်ပြောထားတယ်လေဒီအချိန်မှာခရော့မရဘူးခရော့မရဘူးမဟုတ်ရဲ့မဟုတ်ရဲ့ချက်တာပဲဟုတ်ပြီโอเคဗီဒီယိုကောလေးပေါ်ပြောဟောပါကြာတော့노စီနဲ့ဝေဖာနဲ့စားပါမယ်။ဟောစားပါမယ်။ကြာတော့노စီနဲ့ဝေဖာနဲ့စားပါမယ်။ဒါကအလွယ်ကူဆုံးနဲ့အယိုးရှင်းဆုံးနည်းလမ်းဖြစ်ပါတယ်။노စီနဲ့ဝေဖာကဘာမှမလိုပါဘူး။ပတ်စံမလိုပါဘူး။ဆံမယ်။ဆံမယ်။ဆံမယ်။ဆံမင်းခွေခွေရရမေးတစ်စတာရဲ့။အဲ့တော့ချက်ကျွေးနေတဲ့အချိန်မှလေးချက်တူလာရှိလို့လေကျမတို့လေချက်နေတဲ့အချိန်မှလေသူကအပြင်မှာတော့ဆွဲမယ်လို့ပြောရမယ်ချက်နေတဲ့ဟာကတော့ပတ်ပလိုက်မှာတကယ်အပယ်မဲ့အဲ့ဒါတော့
哎，不比妈妈了，你这娃，阿母嘞，想法了。我给你讲一个，ဘာမှမလိုပါဘူးနှစ်ဖူးကိုဂယူဆိုင်ပါဟုတ်တယ်ဝတ်ချက်နေပါလားတော့ဘာမှမလိုအပ်ပါဘူးဝေဖာစားဖို့အတွက်ကဝေဖာစားလို့ဒီလိုဝေဖာတဘူးနဲ့ဒီလိုနှုတ်စီတဘူးရှိရင်အဆင်ပြေပါလေတငယ်ချင်းလေးရေဟွာလေးအမဖန်ခေါ်လေးပြန်ကင်းနေနေနေဇုံးနဲ့ဖန်ခေါ်လေးပြပါအဲ့ပပကအဲ့အဲ့ဟိုခေါ်လေးအဲ့ညေတော့ခေါ်လေးညေတော့ခေါ်အေးဟာတော့တယ်အေးအဲ့မတိကြီးကလည်းဖက်တော့လိုက်တော့တော်လာလိုက်ပို့ရအောင်ပါလို့။အေးတော့ချင်းငယ်လည်းဖက်နေဆုံးပြတော့နော်။ငယ်ချင်းတော့ပါဆိုင်ပြလို့။စမိုင်းရောင်းပါရဲ့။စမိုင်းကလည်းကိုကျော်တော်ကြောင့်ဆောင်းပါ။စမိုင်းကြီးပါလေ။နော်။အချိုးဝဲဆိုပြနော်။စမိုင်းကလည်းထောင်ရရမယ်တော့ဘွယ်တော့။ကျွန်တော်များရတယ်နော်။စမိုင်းကြီးမှတော့ဘွယ်တစ်ထောင်ရအောင်နော်။ဟုတ်တယ်။ဒီမရှင်းရအောင်မယ်နေနေဟုတ်ကဲ့ကိုကြီးမှာကိုကြီးမှာမာတို့ဒီကိုကြီးကြာတော့တယ်တော့ဒီနေကရွတ်တာရှာရဲရှာတယ်ပါနော်အင်းရောဒီလက်ချတယ်နော်ခင်ငါတို့ရှာရဲရဲ့စင်ကြရုပ်မရဘူးဟာမင်းရဲ့လို့ရှာပြစ်ပေးရဲ့ပေးကုန်ဒီအောင်စင်းအောင်သွားရဲပါလေစကားပြောလို့မရငါဘလို့လုံးစားလို့ရတယ်စကားအနာမှန်တယ်ဟမ်အေးမင်းကခုတည်းကအေးကျောင်းကျောင်းချစ်တာမစောလို့နေရတယ်လေနေရတယ်မဟုတ်ပါဘူးရဆုံးပြီဘာလဲဘယ်နေတယ်လဲအဲ့လိုခုနားလိုက်တော့မသွားရင်ပြန်တယ်အဲ့လိုမှန်တယ်တစ်ပည့်ရစ်ပြည့်နေတာစီစဉ်သူဖေးတန်းဖြစ်ပါလေဖေးတန်းရတဲ့စင်ကြီးနေပါပြီဒီဝေဖာနဲ့ဒီလို့စီစားဖို့အတွက်ကဘာမှမလိုအပ်ပါဘူးအဲ့သူပြောလို့ပါပဲဝေဖာတဲ့လို့စီရှိရပါပြီစက္ကန့်ပိုင်းဒီမှာစားလို့ရပါတယ်ဘယ်လိုရမ်းကြည့်ပါဦးအာဟုတ်တယ်ဝတ်ချက်နေရဲ့မြားနှစ်ခုမရဘူးမြစ်တော်နည်းနည်းသားရည်နည်းနည်းမျက်နှာသားရည်ဘူးမဆိုင်ပြဘူးခင်ချင်ငါဆွေမင်္ဂလာပါချင်းတတ်တာရခင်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 နဲ့နေမင်းနဲ့နားတော့ခင်စိုက်လာရှင်အဆင်ပြေလာရှင်ခီးစောပရိုဂရမ်ဆိုလိုဘာမှချက်နေကြရနေလာပါတယ်ကြည့်ရှုအပ်ပေးကြပါဦးနော်။ကိုတကယ်ခီးသွားသလိုပဲ။အရမ်းပါလား။ဟေးကော။ဒီနေ့မှလည်းလေလူတယောက်တယောက်တော့မြင်ရလို့ပျော်နေတာကလေးက။အေးနေတာနေမှတယောက်မှမြင်ရလို့ကလေးပေါ်ရပိုးနေတာ။ဒီနေ့လူလေးတယောက်တယောက်မြင်ရတော့ပျော်ရတာ။ဟမ်ချစ်တယ်ကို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 တဲ့ညနုံခိုင်ဇင်ဦးမေတ္တနာကျော်ဟွန်းဒီတမရှင်
ပိန်လို့ရှင်နေနေပြည်တာလေစိတ်မငါနေနေဘူးဝါလာတာနေနေပြည်တာရင်းနေဆန်တော့ဝါတော့နော်နေနေပြည်တာနော်ဟုတ်တယ်ဒါမင်းနဲ့ဗီဒီယိုရင်းကြည့်တယ်ကျေးဇူးတင်ပါတယ်ရှင်။အမျက်သူရေအော်အဲ့လိုမထင်ပါနဲ့ဥစိန်ဥစိန်တန်းဥစိန်ဥစိန်စင်လာစင်စင်ရဲ့အဲ့လိုမထင်ပါနဲ့လူတွေအကုန်လုံးကတော့လူပဲမျက်သူလည်းအရင်ကြီးပါမှဒါပေမဲ့လည်းဒါလေးရကြတော့ကိုယ့်ရဲ့မျက်သူဒီနေ့စားပြရယ်ဆိုတာကိုယ့်ရဲ့ပေါ့နော်လုံးဖောက်ကိုင်းမဲ့ကိုယ့်ကိုယ်လိုခင်ရတဲ့သူ့အကိုရဲ့အာဒီဟာလေးသူလိုလေးရောင်းနေဆိုရင်မျက်သူတိစီတင်တယ်ကိုယ့်ရဲ့တငယ်ချင်းတွေအဲ့လိုမျိုးနဲ့မျက်သူစားပြီးတင်ပြတာပါမျက်သူစားရမှာဘာမှအရင်ကြီးဟိုတန်မိုးကြီးပြီးအရင်ကြီးကျတာဘာမှမပါပါဘူးခုစားတဲ့ဟာဆိုကြည့်ပါဦးမိုးစီတခုနဲ့ဝေဖာလေးတစ်ထုပ်ရှိရပါတယ်ဒီဟာဘာမှမဈေးမှမရှိတာဟုတ်တယ်မလားကြည့်စို့ဆိုတော့ဘယ်ရမဆိုကောင်းတဲ့ဘက်ကနေတွေးပြီးကြည့်မယ်ဆိုတော့သူတို့တွေအဆင်ပြေကြမှာပေါ့နော်အဲ့လိုမျိုးကြီးဟိုတင်မှာသူတို့ကစားပြနေလိုက်တာငက်တဲ့သူကငက်နေရဆိုပြီးတော့ဘယ်ဟုတ်ပါမလဲလူတိုင်းကတော့ကိုယ်စီကိုယ်တည်တော့လေအခက်ခဲကိုယ်တည်ရှိတယ်ဟုတ်တယ်ဟုတ်ဆိုတော့ဒီချိန်မှာပျော်ပျော်ရွှင်ရွှင်နဲ့စိတ်ချမ်းသာကြလေးတွေးရအောင်လေနော်ဒီမှာလေရှင်အဲ့မှာဟုတ်တယ်ဟုတ်တယ်ဘာမှခွဲရအောင်ဘာမှတော့မဟုတ်ဘူးဒီတို့ကြရှိတယ်အဲ့မှာရှင်ပန်းကုတ်ပြီးကြော်တယ်မချောက်ကိုခန်းကြီးတွေနဲ့ချက်တယ်မလိုချက်တယ်ချောက်တော့ခန်းကြီးတွေနဲ့ဆိုတဲ့ခါကျတော့ဟိုသူများကတော့ငါဘလိုစားပြနေပါလေဆိုပြီးတော့ဟိုလိုမျိုးကြီးကြွားဝါခြင်းလို့အဲ့လိုမျိုးလည်းမဟုတ်ဘူးလေဒါအဓိကကိုယ့်ရဲ့ထားတဲ့လူခံစားရတဲ့လူရဲ့စိတ်မှာပဲမျိုးဒီလိုနဲ့ချက်တယ်နော်ပြန်ဆိုတော့ဟိုလိုမျိုးကြီးနော်မြစ်သူလည်းနေရတဲ့ခဏနေရတာပါမြစ်သူလည်းရိုင်းချမ်းသာနေလို့မဟုတ်ဘူးမြစ်သူလှုပ်လှုပ်တယ်မင်းသမီးလိုလိုရဆန့်ရှိရထင်ရတယ်အရန်ချမ်းသာထင်ရတယ်တကယ်ကြီးရေပုံမှန်ကခုလိမဖြစ်သေးအဲ့အမြင်ကင်းစားရအောင်တကယ်ရင်โอเคဒီမြောင်ပြောကြရအောင်နော်စားကြရရှိဘူးလေရဲ့စားရမရှိရင်ဒယ်လီနဲ့ပါ delivery နဲ့မှာစားတယ်ခုပါလဲဖူပန်တာဖူပန်တာရန်နေမကြီးရဲ့ว่าไอ้มาเวรล่ะแล้วสอดตรงโกมาเวรได้หาลงมาบ่โบดาก็มาไม่ใช่งาสั่งเลยสิหึเสียได้อ่ะได้บายบายดิอะเพดิมาเหรอก็บอกว่าเออมาบ่าวโกเวอ่ะค่ะสรแล้วตัดๆหมดยาไปကိုလူကြိုက်ဟာမူတက်တက်ကိုကအကောင်းမသိအောင်ကိုကပြတာပါလို့အဲ့ဒါဟမ်အဲ့တော့ပြည့်စုံရတယ်ကိုဗစ်ကြီးလုံးဝမရှိဘူးကျင်ညာနေ့မျက်စုံနေ့နောက်တော့လည်းငင်းငါဆောက်ပြီကိုဗစ်ကြီးလုံးဝမရှိပါဘူးလို့နော်လုံးဝမရှိလို့ကျင်ညာမှာနော်ခါပြောတာပြလိုက်ကဘာမှကိုဗစ်ရောဂါမရှိတော့ပါဘူးလို့ပြောတဲ့နေ့နောက်တော့လည်းငင်းငါဆောက်တယ်ရိုးသမီးရတာဆင်းတဲ့ကရိုးသားရှာမရဘူးရောဒါဖပြီးနေဟမ်ဟမ်ဟိုဖလာဝါလေးရအောင်နိုင်စိုးမြက်ကိုကုန်းဗမာမလေးရအပြင်ပြပါရမမအပြင်ပါရဆင်းရုပ်စုကြည့်နေရုပ်စုလည်းရမ်းစားတယ်နော်ကိုယူလိုက်တယ်တွေ့ရတော့ရမ်းစားတယ်နော်ယူဂျင်းနေလဲစော့ရနော်ပါလေလောက်တယ်အရှင်ဖေကတပည့်တော်ထမင်းစားနာဗျာဖက်ဖယ်မယ်အပင်းမြေရဲ့ကိုကမရချင်းဟောကောဖန်နိုဒီနိုဒီနဲ့ဝေဖာနဲ့ဟမ်တင်းတင်းအမရှိတာရှိတယ်အကုန်တယောက်ရှိပါလေရှင်အကူကသူ့အိမ်ကြောင့်သူ့သွားပါလေရှင်ဆက်ပြရရဲ့ဦးမိုင်းရှင်ဆိုးကြီးရဲ့တီးရဲ့ချစ်ဘူးလေဘာလို့မချစ်တာလဲမြို့ရတော့မြို့လွင်းလွင်းတော့မိုးရံမိုးတန်းစံမိုးတင်းစံဦးမောင်နိုင်ရှင်ပြောနိုင်တယ်ဟေးတဲ့ရှင်ကောင်းတယ်။ငါကောင်းတယ်။ဟုတ်ကဲ့ဒါကဘာပြောင်းစားပုံနဲ့။ဘူးကြီးရတော့ဘာဖြစ်လဲ။ဘာရဲ့အချင်းကောင်းတာလဲလေ။ဟုတ်ကဲ့။ဒါတိုင်းကြီး။ဘယ်လိုကောင်းတာလဲ။ဘယ်လိုကောင်းတာလဲ။ဟုတ်ကဲ့။ဒါကိုပြောတာအချင်းကြီးကကောင်းတယ်။ကောင်းကောင်းကွာလေးရတယ်။အော်အဲ့ဒါငါလုံးပြီးမြို့ငါထလို့။ဟုတ်ကဲ့။
มาห้องกูงาเปียไหมนู่นมีโยงก็ได้ๆๆงาเราเปียไปน้าอุ้มน้าอุ้มลงไปน้าอุ้มลงไปน้าเปียไปจะงาเปียมาลาไปงาลุกจะน้าอุ้มลงน้าลุกมากว่ามาน้าเปียกันดิกว่าเลยเอ้ยไม่ได้เอ้ยอันนู้นมากว่าอะไรกว่าไรอย่างนั้นก็ต้องเอาตรงนี้ไปกว่าไทยสั่งนั่นแหละนี่อะไรอันนู้นอันนู้นเนี่ยเด็กๆอันนู้นนี่อันนู้นนี่ย้ายอยู่อันนู้นอันนู้นนี่ย้ายมาตรงนี้ตรงนี้มองตรงนี้มองไม่ได้ตรงไหนย้ายเลยเฮ้ยพี่เอ้ยเนี่ยจะมาชิมมังยูซานี่ตาเลยชิมชิมตัวด้านนี้เลยก็ได้ยังไงก็จะได้มาลูกมันจะมาได้มาลูกมันเฮ้ยจะมาตรงนี้ไม่ได้จะแม่น่าจะได้ดีกว่าตัวซีบีซีบีจะจะได้ไงเนี่ยจีละจะได้ไงจีย้อนเนี่ยไล่ย้อนเนี่ยจะได้ไงเนี่ยวันนี้คือเพื่อนเก่าเนี่ยตอนนี้ช่วยเก่าเนี่ยไล่ย้อนเนี่ยจะได้ไงเนี่ยพวกเราจะได้ไงเนี่ยพวกเราอันนั้นได้ผมเนี่ยเรียกเงี้ยว่าทะเบียนฉันเซเลนที่อ่ะทะเบียนฉันเซเลนที่บีว่าทะเบียนมันฉันเหรอเอ๊ะใครรู้ขอไปบ้าเลยจอซูวินมาชิมเอาเนื้อสัตว์นั่นนะนั่นจะงานนี้ว่าพี่แม่เดี๋ยวเดี๋ยวไม่รู้เราไม่กลัวที่ไหนอ่ะกลัวเนี่ยล่ะอืมแต่ไงจีนดาวมาตายยิ่งดูอะไรแค่เท่าไหร่ยาได้ขาดจ้ะแต่ไงตรงเวลาเราโดนอ่ะไหมใช่ไหมเนี่ยที่นี่เป็นรูระตรงนี้เวลาเราโดนตัวยากเนาะได้ยังที่นี่ระตรงนี้มาดิโอ้โหก็ตัวยากเนาะสุรกะตาเนี่ยซีดีมันก็โหนูอ่ะเว้ยท่านจะตายเทกันเนี่ยท่านละตัวดิเนี่ยเราก็เสร็จแล้วเนี่ยจะบอกว่าไอ้มาเลยโอ้จ้าอีหัวพี่อะไรสุรกะเนี่ยดิตะเกียกเกลอดิโหเปล่าอ่ะโหซีเรียวเลยอ่ะโหกูใจบาจะซีเรียวเวลุงมาไม่ได้โหดูดิจะตาซีบล่ะเลยพอเนี่ยมาจะตาเวอ่ะ800อ่ะครับผม800 800จะตา800 800แล้วพอเนี่ยล่ะ800 800ทาเวล่ะอะปอกก็ซีเรียว800งาจะชิวอ่ะทอดมาอ่ะเนาะชิวอ่ะจะชิวสิจะเนี่ยชิวอ่ะจะทอดมาเนี่ยเนี่ยจะละเออแล้วก็มาพี่ตรงหอกเราไปอ่ะนะมาแล้วก็มาพี่ตรงนะครับเฮ้ยแล้วหอกเลยดิอ้าวแล้วเราที่มาซ่าหรอกงาโหซ่าป๊าป๊าไม่พอซ่าไม่ใช่อ่ะเลยเปียรู้ใช่อ่ะแหละจะบ่รู้ใช่อ่ะป๊าเลยหมดบ่รู้ว่าซ่าแค่แค่โชว์เลยเอาแล้วๆๆอ๋อมันจะไม่ใช่ใช่ดิใช่ดิอะไซนี่เนี่ยอยู่ว่ะอะไซนี่อยู่เนี่ยเหรอเปียก็อะไซนี่ตัวมันมาดูอะโจจะซ่าให้เนี่ยว่ะใช่ยังไม่ได้อะไรโอ้โหเจ๊ไอ้มันแล้วมันตัวทับอยู่อ่ะสิเออว่ะบ่เออแล้วก็ติดอ่ะก็เลยว่ะติดอ่ะมันยูจะได้เท่าไหร่ดิซาสมิเนี่ยว่ามั้ยคือว่ามาคือว่ามานี่แกติดได้เท่าไหร่อ๋อใส่อยู่อ่ะนี่จริงแกจะมาเคลท่าล่ะเว้ยโอ้โหมาแล้วอ๋อบ่ฮู้ๆว่ามันตั้วกูตั้วกูชอบอยู่เนี่ยโอเคจะเปลี่ยนมาเนี่ยโอ้ด่าเล็กเช็ดตัวเลยป่ะเฉยยะบาดินำแม่ขอไปบ่าเด้เก๊กเป็นไงจะช่วยงูช่วยงูอ่ะเนี่ยตัวนี้ช่วยป่ะได้ๆตัวนั้นนี่แน่ๆขอไปบ่าได้เลยเช็ดๆอ้าวอ้าวบ่งงาก็ไม่รู้อยากว่าพี่พี่ตาลิงออกไปแล้วนะโอ้ยเนี่ยนี่ก็อยู่ซิอ่ะเดี๋ยวนะโอ้ตัวนั้นนี่พอหลุดมาดิกูมันนี่พอหลุดมาตัวนั้นนี่พอกว่าที่บ่าดิอ๋อดีบ่ดีๆๆเดี๋ยวเดี๋ยวเซฟไปอ่ะมาเอาเด้ๆๆย่าอ่ะย่าเลยที่บ่าพอวันนี้สวยเลยพอสวยเอ๊ะสวยเลยสวยเลยมันจะงอกพุกใหญ่เลยค่ะมันชิ้นอันนี้มีดนี่เนี่ยแต่ปะซุนต้องซาปิวาบีล่ะแหละปะซุนก็ปิวาอีซาวาอีปะซุนก็ไม่เนี่ยซาเมตตาหัวผิดนี่ลูกซาอีผัดลูกไม่อยากบ่าวไม่ซาเอาจริงนะเมตตาเมตตาซาอีบาผิดนี่แหละไม่รู้เมตตาเมตตาซาลิเปลี่ยนยงเนาะงอกก็ซาผัดไปรอแหละซาเออมะนาบาอยากบาปจูบาไม่ย่าเราเสร็จแล้วซ่าย่าหัวยูนิคอร์นไม่เข้าหรอกเลยผัดลูกไม่อยากอูดอกเคดอกไข่เวหมอเนี่ย
ရှင်ဒေါ်ချာလေးချစ်တယ်တဲ့ဒေါ်ချာလေးကျူးကျမရဲ့ရှင်ဝင်းခိုင်မင်္ဂလာပါမဲမြက်လေးတဲ့မဲမီခေါ်ပေးပါတဲ့ရှင်ဘယ်လိုလဲ။ဝင်းခိုင်ဝင်းခိုင်မင်္ဂလာပါရှင်ဂျူလီယန်လာမင်းဖြူမင်္ဂလာပါတဲ့မင်္ဂလာပါရှင်မွန်ကြီးအေးမြက်အေးမြက်ရေးတဲ့ရှင်အောင်ထွန်းဆိုတာမင်းမမကြီးချက်တခုကိုကြော်တခုကိုစီရင်ဆက်လိုက်ပါလားဟုတ်တယ်မဟုတ်နော်ဟုတ်နောက်ရိုးတရားလိုတာသူရေးထားတယ် Hi မမတဲ့သူလဲရိုးတရားလိုရေးထားတာမသိဘူးရှစ်နောက်ပြီးတော့ဗာလဲဗာလဲဟိုယူနီကုတ်ကြီးဖြစ်နေပြန်ပြီအမြင်ရအောင်ချစ်ချစ်ပါဆိုလည်းမသိပါချင်းကြီးပါလေမင်္ဂလာပါဖြူဖြူနာမည်ခေါ်ပေးပါမျက်မမျက်လေးရေးတဲ့ဖြူရေးမင်္ဂလာပါရှင်အာอาชีอาซีอาซีไปได้ยังโลกนี้อ่ะมันจะขึ้นน่ะแม่อาซีฮานานี่สุดาไม่ได้ป่ะกูไม่ผ่านไปတော့อูล่ะแหละไม่ได้กูไม่ใช่มาเลยอาซีไปได้ป่ะแม่ดิมาอาอาซีอาซีชะชะนะอาซีกูไม่ผ่านไปไม่ไปတော့อูล่ะตัวเอ้ยนามแม่อ่ะမဖတ်တယ်လို့နေလင်းထက်ပိန်သွားရင်တော့တဲ့အာဝါလာလားချစ်ဝေဆိုးနေလားအနက်ခံအာယုံကောင်းနေတဲ့ဟုတ်တယ်အနက်ခံတန်းချစ်သူမင်္ဂလာပါမွန်ကြီးချစ်တယ်တို့ကိုမင်းဖြစ်သေးဘူးငါတို့ကငါကကိုမင်းကိုမင်းနာကိုမင်းနာညီမလေးရဲ့အပျော်လေးကူးဆက်သွားပြီတဲ့ညီမလေးရှင်ငယ်တကားပေါက်မဆက်မဲနေဦးမယ်အခေးပါဆိုရမလို့အဲဘာဝင်းကိုဘာဝင်းဖို့ဆိုတယ်မသိဘူးအကိုကြီးနာမည်ခေါ်ပေးပါမမလေးဘာဝင်းဖို့လဲတော့ Cherry Cherry Queen ရှင်ဘောကဘာတက်တဲ့ယောက်ျားပဲလေအဲအစီမို့လားစီမို့ခလားစီမို့စီမို့ကဘာမလေးအော်ဒီမာဒီမာယောက်ျားအော်တယောက်ထဲနေရတာမဟုတ်ပါဘူးရှင်ယောက်ထဲနေတာဟုတ် Cherry ဘောကယောက်ထဲနေရတာဘောအော် Cherry Queen ကတော့ဟိုဟာဖြစ်နေလို့ပါဂျူနီကုန်းမဟုတ်တော့ဖွင့်လို့ဖက်လို့မရပါဘူးဇော9 2ဇော9 3ညီမညီမလေးတဲ့အိမ်မာလာတဲ့ဟုတ်ပါတယ်အိမ်မာပါရှင်အဲငါဝင်ပြီစက်သားတိုင်ပါရှင်ဖြူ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 မမျက်လေးချစ်တယ်အသိချင်းအဲအပြုံးကအသက်ထပ်ပိုရေးကြည့်ရဲ့အာကိုဖလာဝါလေးဂျမ်းမာရေးနာမည်ခေါ်ပေးပါကိုဖလာဝါလေးအောင်မျိုးမင်းကျွေးပါဟာအသားတွေကိုစားနေစေရအကျင့်ပါငါဒီစားတွေကိုစားနေစေလိုက်ရမှာဟိုင်းအဲစားနေစေလို့ရပါဘူးဘာဖြစ်လို့မရဘူးရေဟိုင်းနဲ့မစားတဲ့လူတွေကိုအားနာပါအောင်တဲ့ပါအောင်လေဩမဟုတ်ပါဘူးကျမတို့လည်းတစ်ခါတလေမှချက်စားတာပါကျမတို့လည်းစပုံးစတေးတွေငတ်နေတာကြားပါပြီအဲ့ဒီလည်းငတ်ချပါလေအဲ့ဒီစားနမ်းမို့ချစ်တဲ့အာဘွားချစ်တဲ့ရှင်မွတ်อ๋อนะโหเตี่ยวก็ลาเลยมั้ยอาชีฮานี่ล่ะมีดาสุดิပြောเสียบาแหละโอเคใช่ตัดทุนหิ้นเนี่ยไม้ติ๋นเนาะแหละค่ะดิหิ้นเนี่ยไม้ติ๋นเนาะแหละตัดทุนบอบบอเบวาสูแหละเนี่ยโหเนี่ยวันนี้จะได้เนี่ยพัดลงเนี่ยเดี๋ยวเลยเนี่ยเจ้าก็ยังไม่อ่ะโหสูตั้งกว่ามีจ่อดีล่ะกูสูแหละตูเล่บาตูเล่บาเลยเออซ้าสนิทเนี่ยตูเล่จ้วยอูสูล่ะပါစားမလဲရှင်လိုက်တွင်ပြီးပြီသူကျိုးပါလေးတို့ပြမလာမိုင်းနဲ့သူရဲ့ခုတော့အော်အဲ့သူကအဲ့လိုပြောဟိုအရန်ကြီးမပြောကြလို့ပါအကိုရဲ့အမှန်တိုင်းပြောရင်ပြီးသူကျိုးပြမလို့ကမင်းတို့ပြင်ကျမ်းမာရေးသူကအဲ့လောက်အများကြီးမသိဘူးလေတော့ပြင်ပါနေတာပဲသိတယ်လူတွေစိတ်ချင်လဲအောင်ပျော်ပျော်ရွှင်အောင်တော့ပျော်ပေးနိုင်တယ်သူတွေအတူကိုးကြောက်လို့ပေါ့နော်ဟိုစိတ်ကြမကြအောင်ပျော်ပေးလို့ရတယ်ကွာဒါပေမဲ့ဟိုကျမ်းအကျိုးပြမစကားဆိုဟိုလူပြောကြီးကျမ်းမာရေးအသိပါလေကိုမပြောတော့ဘူးတော့အဲ့လိုရှိတယ်ဒီနေ့အကျိုးပြုလုပ်နေသွားလို့တော့အကိုပင်နားမှာအိပ်ပျော်နေရတယ်။ဟိုအကျိုးပြုလုပ်နေရင်ရင်းနေရဝီလက်ရံကုန်မသွားလုပ်နေတော့အကိုပင်နားမှာနေနေရတယ်လို့ဘာကဲ့ကျမဘာတော့ဘာတကယ်ကြီးအကတည်းရှင်းအောင်ဆိုးတတ်တဲ့ကိုရှင်းတွေကဘာဖြစ်လဲ။စားရတယ်နော်။ခင်ဝင်ဝင်းမြစ်ပျော်စရာနော်တဲ့။อ๋อยูนิคอร์นนี่ขึ้นนี่ลูกนี่จ้าบาใส่จ้ํามาออกนี่จ้าบายูนิคอร์นนี่เนาะเอ้ยไลฟ์สดเราจานี่จริงงาไปมาย่าหรอมั้ยยูนิคอร์นนี่ซาเฟ่นนี่นี่บาเลยตะชั่วอะไรเนี่ยยูนิคอร์นนี่ไม่ปล้องน่ะหรอพั่วลุไม่เอาเลยอ่ะอังกฤษสายด้วยพั่วลุอยากฉิซ้ํามาเนี่ยต้าลาแกไปดิน้ําโมน้ําแม่ขอไปบาเอ้ยสนิมก็อาซิดราจินะนี่ดีรอตะกงอ่ะนี่ดีรอดิเอ้ยอ่ะอดอว่าตัวอ่ะตะกงอ่ะอหมกติแท้ซิเอ้ยอ่ะนี่โผล่ไปอ่ะอ๋อตะเนี่ยอย่างยันน่ะซาฟเนี่ยโจเนี่ยนี่บาดิอ๋อเราต้องจบเปลี่ยนชื่อ
ซาซะเนเนตะเลซาซะเนเนท่าอีกาลงมั้ยซาซะเนเนไม่ได้ลงมาค่ะเลยเนี่ยล่ะพี่โจมมาหลุยโจมมาป่ะเข้ามาเลยเนี่ยล่ะพี่โจมมางั้นแล้วซะแล้วน่ะโจมเนี่ยบ่ล่ะงาซ้ายชิไม่ได้หรอกงาไม่มีชื่อเลยในคาลงแล้วล่ะเฮลโหลชินดีงาจิจะตาดิโจมมั้ยเนาะชินมောင်ลีมောင်ลีซาบิซาบิมောင် มองนี้ซาบิเมจ่อแล้วมะล่ะซาดิเนาะซาซะเนเนไล่ดิชิเอเวอะเจ๊ตะลีเอาเนจ่อมาเอาเดี๋ยวมาเอามาเอดีเนาะเนี่ยอ๋อเนจ่อดิอ๋อเนี่ยอ่ะอ่ะก็ก้าวเนี่ยก็จ่อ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 จ
နောက်ကတိရမဝိတ်ကြမယ်တော့သိသားတယ်ဟုတ်တယ်ရှာသူ့လိုဖြစ်တော့မယ်လေဒီတော့ဒီဒီတော့ဒီစာတဲ့ချုံမုန်းတယ်ခဏချင်းမဟုတ်ဘူးအားမရခြင်းလေးဒါကတို့ရရလေးနဲ့ရောလေးငယ်ချင်းဟာစာတဲ့ချုံမားပြီးဖြစ်လိုက်တယ်အော်ဖဲရတာလေးဒီအချောမဘူးယူပါတော့မယူဘူးဒီမလေးမဟုတ်တော့ဒီမအေးတက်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 လေးတွေကျွန်တော်ကျကမိုင်းခံရတော့ဘယ်ငါတော့နောက်တိုင်းဟုတ်ကဲ့အမမတော့ခဲ့ရပါမှဒီကြည့်နေမှာပဲလေအမကတော့တော့မလဲဝင်ပေါ့ဝင်ပေါ့ဝင်ပေါ့မိသားစုနဲ့ခဲချင်တာမဆော့နေရမိသားစုနဲ့ခဲချင်တာမဆော့နေသူတို့ခဲချက်အဲ့လိုမဟုတ်ဘူးခဲချက်တက်လာဆိုတော့စမ်းပြီးတော့ဒီကတော့အင်းတူတူကချိမတော်နေလို့တောက်ချီလို့လုပ်တယ်။ရှင်။အော်တော့ချစ်သွားနေပြီ။ဟမ်?ချစ်ရတာပေါ့။ချစ်ချိုးစားရဖက်လို့မရဘူးရှင်။တို့အဲ့လိုယူနီကောနဲ့ဇော်ကြီးမှာဘယ်ရထနေလို့ညာ။မမမကူပါနဲ့အင်းတူတူတော့ပြီ။ချစ်တယ်။ချစ်တယ်။ဒီကောင်ကြီးကလာပြီးသွားပြီဆိုတော့သားကိုင်။ဟာပဲဝသားကိုင်။သားကိုင်နေကြ။ရှင်ဒါပြီးရင်တော့လည်းကြော်လို့ရတယ်လို့။ရောသားကိုင်နေမှာဝသား။အဲ့တော့မမမကရဘူးပဲလာကြာဆိုတို့ချီတော့အပြီးဖြတ်တယ်မမတော့ပြောမှာပဲတော့တို့စိတ်မကောင်းဘူးတို့တော့တောင်းခဲ့တယ်တို့ချီတော့အပြီးခိုင်းတာတို့တို့ချက်နေတယ်မမအဲ့တော့ကြော်တာတော့ဒီမှာဟောင်းပေါင်းစားလို့ရတယ်နော်ကြော်တယ်အော်အမေတော့စကားလေးကိုဂျင်းရည်လေးတက်တာမကောင်းဘူးလားဂျင်းလေးထားပြီးရင်းပြလိုက်လို့ဝင်တော့ဟာဟာဟာနော်ก็ต้องรู้น้าเนี่ยงาก็ตีนะงาก็อยากเนี่ยแกจะยินท้ามิล่ะอ่ะนะบอกว่าน้าออกไปเหรอเนี่ยยกจุ๊กเนี่ยยกจุ๊กอ่ะไอ้นยกจุ๊กเนี่ยโหจ้องแน่ห่าชาเวยอ่ะโอเคเนาะแต่ว่าจะตาโหเลยหนีแน่เปี่ยวตองเนาะแม่ๆเนาะตะมี้ยินได้ท้ามิขึ้นได้เลยชิเกียเปล่าโหงาตอยกมาจี้เลยเหรองาได้ยูไรก็พอแล้วชิยินแน่เปี่ยวมีจี้ยังไม่ตองอ่ะยินดีနော်မေနော်သမီးချက်သားလေးညီနေပြအောင်လို့ဂျင်းလေးထောင်းထည့်လိုက်နော်ချက်လို့ဘယ်ဘယ်လိုချက်တယ်လို့ချက်တယ်လို့နော်နော်မေနော်ညီချက်သားကိုလေအဲ့လိုညီပြိုင်ချက်တယ်ဆိုရင်မြစ်သွားလို့ညီတော်တို့ဟိုသူကစားရိုင်ပိုင်နဲ့ဆေးရင်ဒီနေ့ချင်းငယ်မဆေးခိုင်းလို့ပြည့်မဆေးရသမီးချက်တယ်သမီးအရညီနေပြအောင်လို့လေအဲ့လိုမျိုးလေးစားရိုင်နဲ့ဆေးရအရင်ရွယ်ရပြအောင်လို့ဆေးရတယ်ဟဲ့တို့ရောအဲ့လိုဆေးတယ်နော်မေနော်သမီးတို့လည်းပေါ့ဗျာဟုတ်ပါမလားမမလည်းစားစားတော့ပိတ်လို့အားကြတယ်ဟာဟုတ်တယ်အဲ့တော့စားတယ်ချီရဲ့သူကသူပိတ်တာဟဲ့လားအဲ့လိုအမေဒီချင်းကချက်ဖို့ပေါ့ဘူးနော်အဲ့ချက်သားကြော်နေအဲ့စားစနစ်နေထားတဲ့ချက်သားလေးကိုဒီချင်းကြီးလေးကိုညှိပြီးတော့ချက်ပါအဲ့တော့မှညှိနေပြောက်ပြီးတော့လေမှွေးသွားအောင်ချက်သားညှိနေပြောက်သွားအောင်မင်္ဂလာပါရှင်။ငါကခီးစင်လေးအပိနေပါလေ။ကျေကျေကျေပါလေရှင်။အာခန္ဓာကိုယ်ကနေပြီးတော့အသက်ရှင်တနည်းကိုနေနေတိုင်းပြတ်ပါလေရှင်။ကြည့်ပေးကြပါဦး။နောက်ထပ်ခီးစင်လေးအများကြီးတွားထားပါလေ။ဒီကိုဗစ်ကြီးကြီးထပ်သွားပါမယ်။နော်။ပိ
င်သွားတယ်မဟုတ်ဝါလာလားအချစ်ချစ်တော့မြင်တော့လာပိန်နေလို့ထင်တာလေမင်းလေးကတော့တအားရင်စားတော့လေနည်းမျက်နှာကြီးကပြည့်ပြီးဝါလာတယ်နောက်တစ်ပတ်လောက်နေဒီထက်ပိုဝါလာမှာထင်တယ်တက်လာရှင်မလုတ်ပါနဲ့တဲ့ချစ်တယ်တဲ့ချစ်တယ်ချစ်တယ်ရှင်အိမ်မနေရင်လည်းကတော့ညာဟိမချက်ချက်မဆိုအမေဆက်အမေချက်ချက်ဒီနေနာပါမဟုတ်လို့တဲ့ဒီအင်းမာအလိုမဟုတ်လို့ရေပါလို့မဟုတ်လည်းကောက်ကြောလို့မဟုတ်စီကြောပြီးတော့ခါကြတော့ဆံမုံလေးနဲ့လေဟိုကအာဘယ်လိုပြောလဲဆံမုံလေးလိုကလေဟိုဘူးတိကြော်တာလို့ပါလို့လေမိုက်တယ်နော်ရှင်ချစ်တယ်ချစ်တယ်ရှင်ကျေးဇူးတင်ပါတယ်ဒီလောက်လေတော်တော်အချိန်ကြာနေပြီတဲ့နော်စစားလေးရရရမရှိဘူးဒီနေ့တော့တော့ရှိပြီလို့ခံနေပြီပါတယ်နော်ဒီမာလေးခုနကထောင်းထားတဲ့ဂျင်းတွေကိုနေထားတဲ့ကြက်သားတွေကိုညှိထည့်လိုက်ပါမယ်အဲထပ်ပြီးတော့အားမရသေးဆိုရင်ဒီခုနကထားတာဟုတ်ထပ်ပြီးထောင်းပါမယ်လက်ဆေးလိုက်အောင်နော်နှစ်ခါထောင်းလိုက်မယ်ဒီခုနထောင်းပြီးသားညှိပြီးသားအရင်ပြီးတော့ထပ်ထောင်းတော့ထပ်ထောင်းလိုက်ဒါပါဒီနှစ်ခါသုံးတာလေငါရုပ်တီးချဖို့ပုံပြီးအားရဒီဟာရဲ့တိတ်အားမရဘူး။ညာဘီကျော်တော့ကရှင်းစားမလားမမြက်လေးကြော်တဲ့ချက်ကြော်ပါ။ဘာမမြက်လေးနေထားတဲ့ချက်ကြော်ပါ။ဟာလေးခုနဒီဂျင်းအပတ်လေးမထည့်ဘူး။အဓိကချက်သားညှိနေပြောက်ချက်လို့ဂျင်းလေးကိုထည့်။ကျန်နေပါနဲ့ရောဘာလို့လာလဲ။ဒန်ဒီအိုးနဲ့ကြော်မယ်အဲ့ဒါလည်းမကြော်ဘူး။ဟုတ်ပါရဲ့ရောတော့အာဒါနီဦးနဲ့ကြော်တယ်စီကိုမြောက်နေအောင်ကြော်တယ်အာဒါနီရောက်တော့လည်းတမပြောင်းဘူးမနဲ့အိုးဒီအိုးလေးတသေးလေးဘယ်ရလားဟာတမပြောင်းဘူးမညချတယ်ဟုတ်လားတကယ်ပြောတာโอเคโอเคတဘောတဘောဒီမှာတက်သားကစားပရိနေထားတဲ့ခါနဲ့ဒါနဲ့ကဒါချင်းတယ်ဆိုတော့နည်းနည်းပြောင်းသွားပြီသိခါပါမယ်ချက်သားချက်သားနှစ်ထားပါလိချက်သားနှစ်ပြီးပါလိဝတာဟောဘာလို့တရရဝတာဟောကြိုင်မဲ့ကြိုင်ရဲ့နော်ဟုတ်ပါ့ခီယိုတလေးတီဒီနာဖန်ကုန်တိတ်မှသေးလေရှုပ်နန်းရွှေဖဲ့လို့ဖိုင်ထိုင်ရတယ်အင်းရပြီမိုက်ဟဲ့ငါတို့တူပြောက်လို့လားဟင်ဟောအိရှိမိုက်တူတူပဲရအိတူမြန်မတူအိမ်မိုက်ရှိပဲရမိုက်တူဟာလို့ဘာကြတာလဲကျူအိုက်တယ်တော့ကြောမလားမမလားကြောရအာလိုက်လာကြောလိုက်မလေးမမဘာဆုံနေလားဟဲ့ဘာဆုံနေလားအဲ့ဘာအဲ့တော့ကြာလာဘာကြီးလဲလဲအဲ့တော့ကြာနေနေနားမတော်ဘူးဘီဘီရဲ့အေးဘာဆိုလဲဆင်းမလို့လားဟာကြာတာဟာကြာတာဒီကုန်းကကြာပြီးစားစရည်နေလို့ဂျင်းတော့ထားလို့ပဲနေအဖေကြီးလည်းပြောလာသူဘာတိုက်သေးလိုက်တာတင်လို့ဆောင်းတော့ဒီမာတော့ဒီကဲမလွယ်တဲ့မိန်းမပါလေအဘကြီးလည်းဆိုတယ်ပြောတာဖယားမဖယားနဲ့တိုက်ချင်တော့လည်းလက်ခံလို့ရအောင်အေးပါတော့ကြာတယ်ပေါ့ဘာကြီးလေးဟုတ်ဆိုအဘတို့ခဏလေးတောက်လို့ပြောလို့အဘဒီနေ့ရပူလို့ခဏလေးကအေးကပြီတော့တာပြီးပြီပူလို့ဟိုမနေ့ကမတောက်ဘူးလေတို့လည်းစီဝေးသွားလို့လေအခုမှတောက်နေလို့ဘာဆိုစီဝေးသွားပါဘယ်မှာစီဝေးသွားကိုပဲကိုပဲနိုင်တယ်ကိုမြင့်နိုင်ကိုမြင့်နိုင်ဒီလိုရာဆမဆမလို့ရေးနေရတယ်ဘူးဝယ်ဝါမရတော့ဘူးတော့အင်းရှင်းညာရဲ့အဲ3ပတ်လို့ရှင်းခုတော့ဝသားလေအမေတော့ဘာမှမဟုတ်ချာရှိတဲ့ဟာတွေကိုသူတို့လာတော့မှခိုင်းလို့ရအောင်ဆိုအကုန်လုံးသူတို့ကြော်ခိုင်းတာပြီးတော့မှပြန်ပြီးွားပြလို့ရအောင်အဲ့ဒါရလည်းပြောငါလာခဲ့မယ်နော်အေးရပြောမလာမယ်နော်ဟုတ်ပါအဘတော်နဲ့ကြည့်ရတော့နေသေးလိုက်ပါ။အေးကြည့်ရတော့ချက်ဟမ်ကြည့်ရကြည့်တာအလေးဖက်တော့နေအဲ့ဒီစဉန်းသေးသွားမှာအေးချစ်ငယ်ကြည့်ချောက်ချစ်ငယ်ချစ်ငယ်ချစ်ငယ်ငါတို့ကြည့်ရင်ကြောက်တယ်သူကြည့်ချစ်ငယ်နဲ့ပြအရေးကြီးတာပြပြချစ်ငယ်ကောင်းတယ်ချစ်ငယ်သူကြည့်ရဝါရန်တီရောဟင်းညာအတုံးကြီးမစားဘူးတော့ကြောက်လို့လေစဉ်းစားကြည့်ရင်ဟုတ်ပါအစီနဲ့ရဲချောက်တယ်အဲ့လိုတော့ဆိုးလေအောင်အာလွယ်ဦးချစ်ငယ်တိုင်းတော့ဘူဂေကြောင့်တိုင်းရတယ်။အဲ့ဒါကိုခေါ်တာနော်။ဘူဂေနဲ့ခေတ္တကမေးမသိဘူးလေ။
你白叫你啊！这哪叫？这大姨才叫好。哎，姨母管我。俺这姨说的。啊，是呀，妈，姨，哎，妈，我啊，妈，我嘞，姨给他说的，姨给老爸帮忙的呀。那么嘞，那比我这老妈的，别，蛮叫不了。我晚了就忙，我哪里比不了了？行。哎，你妈，我都管不了。哎，妈，你阿婆干嘛你不说？阿哥。妈，干嘛你阿婆你说的？我这。你这边说的吗？我爸爸我爹还没得了。哎，妈，我啥也没。啥也没，哦，他都没。哎，没就没给我爹没。现在就把那的啥进路了，把的啥的买回来。行，我们才比较近。我们呢？还是啥？我爹不是你呢？妈，他都没，他都没。阿西，俺们就是阿西。奶奶，你几把来了？中午几开的啦？啊，中午回来的，奶奶几点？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 几就是人家的我们处理杀气的我的好的努力杀了命了。你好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 你妈咪哩，打很吃沙吧，阿西阳路哩。OK， 行，这打我打工沙吧嘞，行。没打沙吧，阿西阳路嘞。不要摸，不要摸，哎，沙嘞沙嘞，我不嘞。沙都露看脸了。嗯，走吧。我这边这边牛啊，这边，这边牛嘞，这边。OK。三十六，秋末。ท้ายงานนี่อัปเป็นนี่บาเลยเนาะนี่นะเด็ดดิโมมินนี่จะมาเลยใช่โมมินนี่จะมาเลยจิ๊ดๆแล้วไอ้นี่มาเลยเนี่ยมันบ่เนาะไปก็มันตัวอ่ะฮะเนาะใต้มาเต็นน่ะใต้มาเต็นน่ะอ้าปูลวยลูกม้งอ่ะบาเลยใต้มาเต็นน่ะใต้มาเต็นเนี่ยฮะใต้มาเต็นน่ะตะอ้าม้งล่ะบาเลยดิท่านก็ได้ไอ้ชิมาเลยเนี่ยใช่我现在就是，我这个包面也也做的，他都不一样。娃娃在呢，你的妈嘞，行，行。爸比，啥时候出工回来？爸比，我打我，打我啥时候出工？哎，这样嘛，这样嘛。哎呀，不能不能比啊，我这样嘛，我这边比啊，这个样。我这边我这个。好的好的，你们都行。其实这嘛嘞，你来普吉边就哈喽没，妈宝宝给你看了吧。今天啊，妈过来过来吃沙瓦嘞，今天嘞吃下来过一土家，我打 special 嘞马沙瓦嘞，哎妈是耶，但母呢母牛嘞沙瓦嘞，不，奶奶在外外他嘞吃沙瓦他嘞，你嘞送了吗？哎，别吃吧没，老你嘞吃吧。其实这嘛嘞，行，其实这嘛嘞，这叫吃嘛，还有吃你啊。这叫吧，这叫么路吧？这家叫你家嘞，都叫这。这家么吧，乌鸦家嘛。乌鸦家嘛，啥皮皮的都有。啥意思嘞？多多。哦。OK， 那谁你吧哩？比多吧哩？哦，底下谁接嘛谁呀？比多。行。啊，啥意思？谁接嘞？啊，啥意思呀？我老是没有在叫他，他就是。不嘛，那表呢？不嘛，你不要。他表呢？他表呢？哎，表呢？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 表你看嘞嘛，哎哎，嘞嘛，搞弄啊，冇乌，好好话叫搞住，不如叫我嘞，没打算的嘛。我怎么讲嘞？鱼啊嘞，也得拿嘞。
จะตาเลยว่าจะเกิดอะไรตัวนี้เลยว่าตัวจีบาร์เนาะขาดเราเนาะเนาะเขาบอกสิ่งนี้เนี่ยเนี่ยเนี่ยจ้ะสิ่งนี้เขาสิ่งนี้ว่ามันก็เออเนี่ยไอ้เวรที่จ้าวเจ๊ตุ๊กจะมาเนี่ยดาคุณจิคุณน่ะซ้าสนิทเนี่ยไก่น่ะจะตาโจเนี่ยဖြစ်ပါတယ်နန်းချိန်ပေါ့ငါကซ้าเนี่ยအကောင်จะตาကိုခွာလို့မရလို့ပြောရငါမမအဲ့နောက်ပေါ့จะตาပေါ့ခိုင်းနေတာจะตาโจอ่ะဖြစ်တယ်ဆိုပါတယ်အေးအဲ့လိုအမေနေကောင်းပါလေရှင်ဝေနေဦးမယ်เนาะလဲซ้าဦးနဲ့ဟုတ်ရှင်เจ๊ตุ๊กจะมาเนี่ยဒီไก่ပြည့်ជីပြည့်ရဲ့အားလုံးနဲ့ဒါအစားစားပြီးတော့ဒီရေတောက်ပါတယ်ဒါလေးတောက်တယ်တွေ့နေတွေ့ခင်ဗျခုနအဟောအသက်မြဟာပြီးရောลาวีโอ้อะเตริโอ้เตริตอดตะเมียกอกอไอ้ตะเมียกวนแล้วเปียงแล้วก็หลอมูปูเลยเอ้าไหวเลยอะตะเมียกเปียงอยู่กว่าเมทางกวนเลยดิตอดๆอะคันเนี่ยมาชื่อเลยตั้วจ้ะนี่ดูคันมาชื่อตั้วชื่อตั้วนี่ดูคันมาชื่อตั้วไอ้ตั้วเนี่ยดูคันเนี่ยมาว่ามันนี่งงๆมาชื่อเลยไอ้ขวดเลยไอ้ยีเนี่ยตัดตอกมั้ยอะล่ะจ้ะเลยวินมันเนี่ยอสีจ้ะอะซ่านี่อายซ่าพี่ก็วินมันจริงเลยสินตาตอกไปยันสินเป้วะอะห่มอ่ะเข้าป่าวเน้นตอกจ้ะล่ะห่มอ่ะอะไรมอยกว่าล่ะตุ๊ดด้าจ๋าล่ะเด้อหือตัวนี้ขนาดพวกแค่แบบว่าจ๋าเลยหือเดี๋ยวพอเอาเนาะจะเย็นๆแท้ๆโหยืนด้วยแท้ๆชูๆๆๆแท้ๆชิ้นแท้ๆเนเนโต๊ะเราแท้ๆดิพี่ตุ๊ดทำไมไอ้หมูหว่าอย่ามาพูดไอ้หมูอย่าไอ้หมูไอ้หมูตาบดุขวดเลยอันนี้ขวดนี่ตอกพี่รอพี่ด่าด่าเงินนี่ก็ชิมะเออเด้อเออด่าละขวดดีนะให้ได้ชาเลยมาแต่ก็ตุยอดีมาแล้วยอดตุยอดไม่ยอดเลยเฮ้ยลูกมาพูดมาถามอ๋อโอเคป้าเนี่ยป้าไม่อยากป้ายังสิที่จะมาเนี่ยดาเลือดตกไปเลยอ่ะเสียเสียใจเลยเว้ยแม่กูเนี่ยขนาดกูน่ะซ่าอะไรอ่ะพวกนี้ก็เลยเว้ยเนี่ยออกป่าตัวไม่เล่นอะไรเลยเจ๊เจ๊เนี่ยตกดาก่อนดาดีเจ๊เนี่ยบอกอีมายูดีนี่เจ๊ดาดีเจ๊เนี่ยตกဒီအကိုလေးထည့်တာပြန်နော်ကိုပြန်နိုင်ဒီဟာလေးကြောက်စရာကိုမြင်နိုင်ရခဲ့ဘာဒီကိုလေးအဲ့ဒီကိုလေးကိုဒီရင်းလေးထည့်ပြီးတော့တောက်တာပါရှင်နာမည်ကတော့ Dream Me Quick ဖြစ်ပါတယ်ရှင်စီတီမှာလည်းဝလို့ရပါတယ်ရှင်မှားလို့လည်းရပါတယ်ရှင်ဒီစတမိုင်းနေရေမကြမ်းကြတော့ပါရေရေကျိုးချက်ထားရေကျဲအေးတွေလည်းတောက်လို့ရပါတယ်ဒါလေးကိုတံမြတ်သီးပါတော့အဆင်ပြေရတော့ကြပါရှင်တိတိတမားလေးအားလုံးပဲကျေးဇူးပါအခု live လေးအကြာကြီးပဲရှင်တိရှိပြည်သူအားလုံးကျေးဇူးတင်ပါတယ်အားလုံးကျန်းမာကြပါစေတောက်ကလေးကင်းကြပါစေပျော်ပျော်ရွှင်ရွှင်နဲ့အိမ်မှာအိမ်ထဲမှာပဲပျော်ပျော်ရွှင်ရွှင်နေကြပါပျော်စရာလေးတွေကိုရှာကြံပြီးတော့ဖတ်ပြီးပါစိတ်ညစ်စရာတွေမတွေးပါနဲ့အမုန်းစကားတွေမပြောပါနဲ့အရာရာကိုမကောင်းတဲ့ဘက်ကစပြီးတော့မတွေးပါနဲ့ကောင်းမွန်တဲ့အရာတွေဘက်ကစပြီးတွေးစိတ်ချမ်းသာအောင်နေပါရှင်ကျေးဇူးတင်ပါတယ်စက်သားကြော်ချက်ပြီလားစက်သားလေးရဲလာပြီစက်သားလေးတွေရဲလာပါပြီအခုဆိုရင်စက်သားလေးရစက်သားလေးတွေပမာစက်သားလေးစက်သားလေးတွေရဲလာပါပြီနော်စက်သားလေးရဲလာပါပြီဟုတ်ပြီရဲလာတော့ခပြေးတတ်တာမဟုတ်ဘူးရဲလာပြီကျေးဇူးတင်ပါတယ်ရှင်အားလုံးပဲအိမ်မှာပေါ့မိဘကိုကူရင်းနဲ့သမီးနှင်းနဲ့ချက်တက်အောင်ကြိုးစားပါဆက်တက်တဲ့သူတွေကလည်းအိမ်မှာရှိတော့ကိုယ့်ရဲ့ဖေမေတွေသမီးနှင်းနဲ့ချက်ကြိုးကြပါကျေးဇူးတင်ပါတယ်ဘိုင်ဘိုင်ဒီ live လေးအကြာကြီးကိုကြည့်ပြီးတော့ကျေးဇူးတင်ပါတယ်ပိတ်နေတယ်နော်ချက်ဝါလာတဲ့ဒီလေးကိုအရန်စားတယ်စားတာကျေးဇူးပါရှင်တာကျေးဇူးတင်ပါတယ်အားလုံးစိတ်ချမ်းသာကိုကျမရှိကြပါစေအခုရင်ဆိုင်နေရတဲ့ကတ်ဆိုးတွေအများဆုံးကျေးဇူးတင်ပါတယ်ကျေးဇူးပါရှင်တာ